မြန်မာပြည်ထောင်ရဲ့အာဂျန်နာဟော့စတန်အစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေတဲ့ခုနှစ်သားသမီးမိတ်ဆွေများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့ဖြင့်ပြည့်စုံပါစေလို့ဥစွာနှုတ်ခွန်းဆက်သလိုက်ပါတယ်။2018ခုနှစ်မေလ4ရက်နေ့မှာ2018ခုနှစ်မေလ10ရက်နေ့ထိခုနှစ်သားသမီးတွေရဲ့ကံစားတာကိုဟောကြားပေးမှာဖြစ်ပါတယ်။ဥစွာအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံစားတာကိုဟောကြားပေးခြင်းပါတယ်။တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကို့အနေနဲ့ပညာအသက်ကိုရှာဖွေနေတဲ့သူတွေဆိုရင်ပညာအသက်တွေရောက်ရှိလာတာမျိုးဝန်ထမ်းတွေဆိုရင်လည်းဌာနဆိုင်ရာကနေပြီးတော့ဆေလွတ်ချင်းခံရတဲ့ပညာတွေကိုရရှိတာမျိုးတွေကြုံရမဲ့ကာလဖြစ်ပါတယ်။အိမ်အောင်တွေအနေနဲ့ကတော့ဒီတပတ်တာကာလထဲမှာအိမ်အောင်ရေးမှာကတော့ကစားပြဿနာလေးတွေတော့ပေါ်ဖို့ရှိတဲ့ကာလဖြစ်ပါတယ်။ဝန်ထမ်းတွေအနေနဲ့ကတော့တခုသတိထားရမယ့်ကိစ္စကအထက်လူကြီးကြောင့်လုပ်ငန်းအပေါ်ကိုစိတ်ကုံတာမျိုးတွေစိတ်ညစ်ရတာမျိုးတွေတော့ကြုံရဖို့ရှိတဲ့ကာလဖြစ်ပါတယ်။ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေမှာတောက်ကြသားသမီးတူဦးကိုအကြောင်းပြုပြီးကိုယ်ပါပြဿနာလေးတွေဖြေရှင်းရတာမျိုးတွေတော့ကြုံရဖို့ရှိတဲ့ကာလဖြစ်ပါတယ်။ဒီတပတ်တာကာလထဲမှာငယ်ရွယ်သူတွေအနေနဲ့ကတော့အခြေရေးမှာပဲပျော်ရွှင်စရာတွေနဲ့အချိန်ကုန်နေရမယ့်ကာလဖြစ်ပါတယ်။ဒီတစ်ပတ်မှာထီထိုးမယ်ဆိုရင်တော့9နဲ့10ကိုပါအောင်ထိုးပေးပါ။ရေရရာအနေနဲ့ကတော့ဘုရားကျော်9ခုကိုကိုယ့်ရဲ့နေအိမ်ဖျားမှာပဲကတ်လူပြီးတော့ကိုယ့်ရဲ့လူအိမ်ဆန္ဒကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိလာမှာဖြစ်ပါတယ်ဗျာ။တနင်္လာသားသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးပါမယ်။တနင်္လာသားသမီးမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးကြီးအတွက်အနှဲငယ်သောစိတ်ညစ်မှုတွေပူပန်ရမှုတွေဖြစ်ရမယ့်ကာလဖြစ်ပါတယ်။ဒါအပြင်ကိုယ့်အနေနဲ့တိုက်ရိုက်မပတ်သက်ပြင်မဲ့ကိုယ့်ရဲ့ဆွေမျိုးသားချင်းတွေရဲ့တူဦးကြောင့်ကျွေးမြင်တဲ့ပတ်သက်တဲ့ပြဿနာလေးတွေလည်းပေါ်ပေါက်ဖို့ရှိတဲ့ကာလဖြစ်ပါတယ်။ဝန်ထမ်းတွေအနေနဲ့ကတော့အထက်လူကြီးရဲ့ကြီးစုဆောင်မမှုတွေကိုအများဆုံးရရှိမယ့်ကာလလို့ပြောလို့ရပါတယ်။ဒီတစ်ပတ်တာကာလထဲမှာဝန်ထမ်းတွေအနေနဲ့လုပ်ငန်းခွင်ထဲမှာစိတ်ချမ်းသာပျော်ရွှင်စရာတွေအများဆုံးကြုံရမယ့်ကာလဖြစ်ပါတယ်။ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့ချစ်သူနဲ့ကိုယ်နဲ့နှစ်ယောက်ကြားထဲမှာချစ်သူရဲ့ကိုယ့်အပေါ်ကိုမာနကြီးနဲ့မာနဆန်ဆန်အထက်စီးနှင်းဆက်ဆံမှုတွေကိုတော့အများဆုံးခံရတတ်တဲ့ကာလဖြစ်ပါတယ်။ဒီတစ်ပတ်တာကာလထဲမှာထီထိုးမယ်ဆိုရင်တော့တုံညာနဲ့ခွန်ကိုပေါအောင်ထိုးပေးပါ။ဂျေရီယာအနေနဲ့ကတော့တပည့်ပန်း၅ခုကိုကိုယ့်ရဲ့နေအိမ်ဖျားမှာကတ်လူပြီးတော့ကိုယ့်ရဲ့လူအိမ်ဆန္ဒကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိလာမှာဖြစ်ပါတယ်ဗျာ။အင်္ဂါသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးခြင်းပါတယ်။အင်္ဂါသမီးမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းရှင်တွေဆိုရင်ကိုယင်းဤမြုံနှံထားတဲ့အရင်အရင်လုပ်ငန်းတွေထဲရနေပြီးတော့ငွေကြေးအကျိုးအမြတ်တွေအများဆုံးရောက်ရှိလာမဲ့ကာလဖြစ်ပါတယ်။အဲ့ဒီလုပ်ငန်းတွေရနေပြီးတော့အကျိုးမြတ်ကောင်းတွေအခွင့်အလမ်းကောင်းတွေအများဆုံးရရှိခံစားရမဲ့ကာလလို့ပြောလို့ရပါတယ်။ဒါပေမဲ့တစ်ခုသတိထားရမယ့်ဟာကထပ်မံပြီးတော့ဖန်တီးမဲ့လုပ်ငန်းအသစ်တွေအတွက်ကတော့ကြားလူစကားကိုရှုံစားမိလို့လိန်ခံရတာမျိုးလေးတွေကြုံရတတ်ပါတယ်။ပုံမှန်လူတန်းစားအခြေခံလူတန်းစားတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာပျော်ရွှင်စရာတွေနဲ့ကိုယ့်ရဲ့မိသားစုဘဝအေးအေးချမ်းချမ်းနဲ့ဖြတ်သန်းရမယ့်ကာလဖြစ်ပါတယ်။တစ်ခုသတိထားရမှာကတော့လုပ်ငန်းကွင်ထဲမှာခိုက်ရန်တောသားလေးတွေတော့ဖြစ်တတ်တဲ့ကာလဖြစ်ပါတယ်။ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်အနေနဲ့စိတ်ညစ်စရာတွေကြုံရမယ့်ကာလဖြစ်ပါတယ်။ဒါပေမဲ့ကိုယ့်ရဲ့ချစ်သူလက်တွဲဘော်ကနေပြီးတော့အပေးစကားကိုတော့အများဆုံးရရှိရမယ့်ကာလဖြစ်ပါတယ်။သတိထားတင်တာကတော့ဒီတစ်ပတ်တာကာလထဲမှာအပေါင်းအသင်းမိတ်ဆွေတွေနဲ့အချိန်ကုန်ပြီးတော့လူပင်ပန်းပြရတတ်တဲ့ကာလဖြစ်လို့မိတ်ဆွေအပေါင်းအသင်းတွေနဲ့ဆက်ဆံရေးမှာတော့အတတ်နိုင်ဆုံးရှော့ချဖို့လိုအပ်တဲ့ကာလဖြစ်ပါတယ်။ဒီတော့မှထီထိုးမယ်ဆိုရင်တော့1နဲ့3ကိုပေါအောင်ထိုးပေးပါ။ဂျေရီယာအနေနဲ့ကတော့မိမျိုးပန်း9ပွင့်ကိုနေအိမ်ဖျားမှာကတ်လူပြီးတော့ကိုယ့်ရဲ့လူအိမ်ဆန္ဒကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိလာမှာဖြစ်ပါတယ်ဗျာ။ဘုဒ္ဓဥသာသမိမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးပါမယ်။ဘုဒ္ဓဥသာသမိမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအိမ်ချမ်းမြေနဲ့ဆက်ဆက်လုပ်ကင်နေတဲ့သူတွေဆိုရင်အိမ်ချမ်းမြေအတွက်စိတ်ညစ်ရတာမျိုးကိုကပွဲစားအကျိုးဆောင်လုပ်ငန်းဒါမျိုးတွေလုပ်ကင်နေတဲ့သူတွေဆိုရင်မထင်ထားတဲ့အလိညာမြေအိမ်ချမ်းအဲ့ဒီလိုဟာကိုကိုကကြားဝင်ပြီးစိတ်ဆက်မိတာမျိုးကြောင့်ပြဿနာဖြစ်တာမျိုးတွေကြုံရတတ်တဲ့ကာလဖြစ်ပါတယ်။ကိုအနေနဲ့အထူးသတိထားဖို့လိုပါတယ်။လုပ်ငန်းရှင်တွေလုပ်ငန်းအသစ်ကိုကြံစီပြီးတော့အခုမှစတင်ဖို့ကြံစီနေတဲ့သူတွေဆိုရင်လုပ်ငန်းအသစ်မစတင်တင်သေးတဲ့ကာလဖြစ်ပါတယ်လက်ရှိအလုပ်ကိုပဲတည်တည်ချာချာဆွဆွမြဲမြဲလုပ်ကင်တင်သေးတဲ့ကာလလို့ပြောချင်ပါတယ်ကျမရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လက်တစ်ဖက်အဓိကညာဘက်လက်မတော်တဆထိခိုက်ဒဏ်ရာရတတ်လို့ကိုယ့်အနေနဲ့လုပ်ကင်ဆောင်ရွက်တဲ့အရာတော်များများမှာသတိထားဖို့တော့လိုအပ်ပါတယ်ဒီတစ်ပတ်တာကာလထဲမှာရင်းနှီးတဲ့မိတ်ဆွေတွေစီကနေပြီးတော့ကောင်းမွန်တဲ့ခွင်လန့်တွေကုညီကောင်းနေတော့ရရှိဖို့ရှိတဲ့ကာလဖြစ်ပါတယ်ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာဝန်ထမ်းတွေအနေနဲ့ကိုယ့်ရဲ့လုပ်ငန်းတွင်းမှာကိုယ့်ရဲ့ချစ်သူလက်တွဲပေါ်ရှိတာကိုတိပါလျက်နဲ့နှောက်ရက်တာမျိုးနောက်ထပ်ချိကတ်ချင်းခံရတာမျိုးတွေကြုံရတတ်တဲ့ကာလဖြစ်ပါတယ်ဒီတစ်ပတ်တာကာလထဲမှာထီထိုးမယ်ဆိုရင်တော့နှစ်နဲ့ခွန်ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့ချွေပန်းငွေပန်း၅ခုကိုကိုယ့်ရဲ့အိမ်ဖျားမှာကတ်လူပြီးတော့ကိုယ့်ရဲ့လူအိမ်ဆန္ဒကိုလေးလေးနက်နက်တောင်းစုပြုပေးပါ
ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရတာရရှိလာမှာဖြစ်ပါတယ်။ဂျာသာဘေးသားသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေး။ဂျာသာဘေးသားသမီးမိတ်ဆွေတွေအနေနဲ့ဝန်ထမ်းတွေဆိုရင်ဒီတစ်ပတ်တာကာလထဲမှာအလုပ်နေရာကောင်းတွေပြောင်းရွှေ့ရတာမျိုးတွေကြုံရဖို့ရှိပါတယ်။ဒါပေမဲ့ဌာနအတွင်းမှာပြိုင်ဆိုင်မှုတွေပြင်းထန်နေရတဲ့ကာလဖြစ်ပါတယ်။ကိုယ့်ကိုမလိုမုန်းထားတဲ့ဆက်ဆံရေးတွေလည်းခံရတတ်တဲ့ကာလဖြစ်ပါတယ်။တခုပျော်ရွှင်စရာကိစ္စကတော့မိသားစုတွင်မှာကိုယ်မထင်ထားမဲ့နဲ့လက်ဆောင်ပစ္စည်းကောင်းတွေရရှိတတ်တဲ့ကာလလည်းဖြစ်ပါတယ်။ဝန်နေစရာကိစ္စကတော့မိခင်လိုမျိုးကိုယ်ကြည်ညိုလေးစားတဲ့တဲ့ရွယ်ကြီးတဲ့အမျိုးသမီးတူဦးကျမ်းမာရေးချူကြညံပြင်းတက်ပါတယ်။ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာဝန်းနေစရာကိစ္စလေးတွေအများဆုံးကြုံရတတ်တဲ့ကာလဖြစ်လို့ချစ်သူနဲ့ကိုယ်နဲ့ကြားမှာအတက်နိုင်ဆုံးပြဿနာတွေဖုတ်ထစ်လေးဖြစ်မခံဖို့အရေးကြီးတဲ့ကာလဖြစ်ပါတယ်။ဒီတစ်ပတ်မှာထီထိုးမယ်ဆိုရင်နော်၄နဲ့၈ကိုပေါအောင်ထိုးပေးပါ။ရေတရာအနေနဲ့ကတော့အနီအောင်ရှိတဲ့ဖျောင်းနိုင်၃နိုင်ကိုကိုယ့်ရဲ့အိမ်ဖျားမှာပဲညဘက်အိယာမဝင်ခင်လေးမှာအိမ်ဖျားမှာအနီအောင်ရှိတဲ့ဖျောင်းနိုင်၃နိုင်ကိုစီမီကတ်လူပူဇော်ပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိလာမှာဖြစ်ပါတယ်ဗျာ။တောက်ကြသားသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးခြင်းပါတယ်။တောက်ကြသားသမီးမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအရင်ကနစ်မြုပ်နေတဲ့လုပ်ငန်းတွေကိုဆုံးရှုံးပြီလို့ထင်ထားတဲ့အရာတွေပြန်လဲရရှိတတ်တဲ့ကာလဖြစ်ပါတယ်။ဒါအပြင်အရင်ကလမ်းခွဲခဲ့ရတဲ့မိတ်ဆွေအဟောင်းတွေနဲ့လည်းပြန်ပြီးတော့စုံစည်းရတတ်တဲ့ကာလဖြစ်ပါတယ်။ကိုယ့်အနေနဲ့ပျော်ရွှင်စရာတွေအများဆုံးတွေ့ကြုံရမယ့်ကာလလို့ပြောလို့ရပါတယ်။ဒါအပြင်မထင်ထားဘဲနဲ့ခရီးတွေလည်းသွားဖို့ရှိပါတယ်။အဲ့ဒီခရီးကပျော်ရွှင်ဝယ်ရာခရီးတွေဖြစ်နေတတ်ပါတယ်။တောက်ကြသားသမီးတွေအနေနဲ့တခုသတိထားရမယ့်ကိစ္စကကိုယ့်အနေနဲ့အစာမားတာမျိုးဆေးမားတာမျိုးကြောင့်1 byte အောင်တာမျိုးတွေတော့ဖြစ်တတ်ပါတယ်ခက်မသိရင် 1 byte အောင်ခြင်းကြောင့်ကိုယ့်အနေနဲ့အိရာတဲ့လဲသွားတာမျိုးဆေးုံဆေးကန်းတွေရောက်ရှိတာမျိုးတွေလည်းကြုံရတတ်တဲ့ကာလဖြစ်ပါတယ်ကိုယ့်အနေနဲ့အစာတွေဆေးတွေကိုတော့သတိထားဆင်ခြင်ပြီးတော့သုံးစွဲဖို့လိုအပ်တဲ့ကာလဖြစ်ပါတယ်ငယ်ရွယ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ချစ်သူကိုယ့်ရဲ့လက်တွဲပေါ်နဲ့ကိုယ့်နဲ့ကြားမှာကြားဝင်လာတဲ့ပတ်ဝန်းကျင်ကြောင့်ဆင်ခြင်ရတတ်တဲ့ကာလလို့ပြောလို့ရပါတယ်ဒီတစ်ပတ်မှာထီထိုးမယ်ဆိုရင်တော့3နဲ့5ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့မနဲ့စောစောမှာကိုယ့်ရဲ့နေအိမ်ဖျားမှာပဲပုံသီးပါတဲ့မုတ်တမျိုးမျိုးကိုနေအိမ်ဖျားမှာကတ်လူပြီးတော့ဘယ်နေ့ပဲဖြစ်ဖြစ်မနဲ့စောစောမှာကတ်လူပေးရမှာပါပုံသီးပါတဲ့မုတ်တမျိုးမျိုးကိုကတ်လူပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒကိုဒေးလေးနဲ့တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိလာမှာဖြစ်ပါတယ်ဗျာစနေသားသမီးမိတ်ဆွေတွေအတွက်ဆက်လက်ဟောကြားပေးခြင်းပါတယ်စနေသားသမီးမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့အိမ်ကိုဧည့်သည်တွေဇက်တိုက်ဆိုသလိုရောက်ရှိလာတတ်တဲ့ကာလဖြစ်ပါတယ်အဲ့ဒီဧည့်သည်ထဲမှာညအိမ်ညနေဧည့်သည်မျိုးပါလာခဲ့မယ်ဆိုရင်အဲ့ဒီဧည့်သည်ကလည်းဘုထုသားသမီးတောက်ကြသားသမီးတူဖြစ်ခဲ့မယ်ဆိုရင်တော့ကိုယ့်အိမ်မှာရှိတဲ့အိမ်ထဲကကြီးကတူကျမ်းမာရေးချူကြတတ်ပါတယ်ဒါအပြင်စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းစရာပြဿနာလေးတွေပေါ်ပေါက်တတ်ပါတယ်အဲ့ဒီပြဿနာကလုပ်ငန်းတွင်နဲ့တက်ဆိုင်ပါလိမ့်မယ်လုပ်ငန်းတွင်ကငွေကြေးတွေကိုကိုယ့်အိမ်ကိုယူလာမိတာမျိုးအိမ်မှာယူလာမိရင်းနဲ့မှလမ်းခီးမှာပျောက်ရှာတာမျိုးအိမ်မှာပျောက်ရှာတာမျိုးစီးရင်စရာတွေကွာဟတာမျိုးတွေဒါမျိုးတွေကြုံရတက်လို့ကိုယ့်အနေနဲ့လုပ်ငန်းဝင်တွေကငွေကြေးစီးရင်စရာတွေကိုအပြင်ကိုယူဆောင်တာမျိုးကိုတော့မလုပ်မိဖို့ကူဆိုင်ရတင်းတဲ့ကာလဖြစ်ပါတယ်ဒါအပြင်ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့ဆွေမျိုးသားချင်းတွေကအသက်အရွယ်ကြီးတဲ့ဦးကြီးဘာကြီးတူကျမ်းမာကြီးလည်းခြူကြတက်တဲ့ကာလဖြစ်ပါတယ်စနေသားမီးငယ်ရွယ်သူတွေအနေနဲ့ကတော့ကိုယ့်ရဲ့ချစ်သူနဲ့ကိုယ်နဲ့ဆက်ဆံရေးမှာခွင့်ရတက်နိုင်ဆုံးခွင့်ရများများမယူမိဖို့တော့စဉ်ရင်တင့်တဲ့ကာလဖြစ်ပါတယ်တစ်ဖက်ကိုယ့်ရဲ့လက်တွဲပေါ်ကိုယ့်ရဲ့ချစ်သူကကိုယ့်ကိုအထင်မြင်လွဲမှားသွားတတ်လို့ပါပဲဒီတစ်ပတ်မှာသတိထားတင့်တဲ့ကိစ္စကတော့ဘာမဟုတ်တဲ့ကိစ္စတော်များများကိုပုံကြီးချဲ့မိတာမျိုးကိုတော့တက်နိုင်ဆုံးလုံးဝမလုပ်မိဖို့အလေးပြုတင့်တဲ့ကာလဖြစ်ပါတယ်ဒီတစ်ပတ်မှာထီထိုးမယ်ဆိုရင်တော့ကိုယ့်ရဲ့နေအိမ်မှာရှိတဲ့ဖျားစင်ရဲ့အောက်ဒါမှမဟုတ်ဖျားစင်ရဲ့ရှေ့မှာနမိတ်ရှာကြံပြီးတော့ဖိုးပေးပါရေတရာအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာချွေပကံများတစ်ချက်ထဲမှာထမင်းကိုစီဆန်းပြီးတော့ဖျားကိုတူတန်းပေးပါပြီးသွားရင်ကိုယ့်ရဲ့လူရင်းဆန္ဒကိုလေးလေးနက်နက်နဲ့တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိလာမှာဖြစ်ပါတယ်ဗျာမြမပရဖော်ရဲ့အာဂျနာဟောဆန်အစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေတဲ့ခုနှစ်သားသမီးမိတ်ဆွေများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းတို့ဖြင့်ပြည့်စုံပါစေလို့ထပ်မံတောင်းစုပြုရင်းနဲ့အာဂျနာဟောဆန်အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ဗျာ